ဓမ္မတရားတော်ရရှင်များမင်္ဂလာပါမိဘများအတရားအစီအစဉ်မှလိုက်လိုက်လဲလဲကြိုဆိုပါရယ်သင်ဘဝမှာဝီယောဒီဖြစ်စေတဲ့ဓမ္မချမ်းပိုက်တွေမတဲခွဲတဲ့အကြောင်းအရာတွေဂါဂနာနာပိုင်းခြားနားလည်ခြင်းနဲ့နှုတ်ကပတ်တော်တွေရှိမယ်ဆိုရင်ဒီဗီဒီယိုမူရင်း channel ဒါမှမဟုတ်ရင် page မှာ comment ရေးမိထားနိုင်ပါတယ်အနေနဲ့အမြန်ပြန်လည်ဖြေကြားပေးမှာဖြစ်ပါတယ်မင်းများသူရဲ့နာမည်နဲ့တကွပေါ်ပြဖြေဆိုသွားမှာမို့နာမည်မထည့်သေးလို့ပါကကြိုတင်စီပေးပါရန်မြတ်တာရက်ခံပါတယ်။ဟုတ်ကဲ့အားလုံးကိုမင်္ဂလာပါလို့တဖန်နှုတ်ဆက်တယ်။မိဘများအတဲ့ရအစီအစဉ်ကနေလဲကြိုဆိုရဲ Zoom ထဲမှာရှိတဲ့လူရော Live ပေါ်မှာကြည့်နေတဲ့လူတွေရောအားလုံးကိုလိုက်လိုက်လဲလဲကြိုဆိုရဲဒီကနေ့ကျွန်တော်တို့မိဘများအတဲ့ရအစီအစဉ်ထဲကနေတော်ရရှင်တချို့မေးထားတဲ့အကြောင်းအရာကိုကျွန်တော်အနေနဲ့အချိန်ယူပြီးဖြေသွားမှာဖြစ်တယ်။အနည်းငယ်နောက်ကျတဲ့အတွက်ကြောင့်တောင်းပန်နေကျွန်တော်အနေနဲ့ဒီမိကွန်တခုကနေအရင်ဆုံးစလိုက်မယ်เนาะခြေနေကြည့်ပြီးတော့ကျွန်တော်အချိန်လေးယူကြရအောင်เนาะဆိုတော့ဘယ်သူမေးထားတဲ့မိကွန်ဖြစ်တယ်လဲဆိုတဲ့အခါမှာတောရရှင်ပေါ်စီမေးထားတဲ့မိကွန်တခုဖြစ်ပါတယ်เนาะဖယားသားတွေကဘယ်သူတွေလဲလူသမီးတွေကဘယ်သူတွေလဲဆိုတဲ့မိကွန်ဖြစ်ပါတယ်เนาะကျွန်တော်ဒီအကြောင်းကိုဆက်လျင်ပြီးတော့လေ့လာတဲ့အခါမှာကျွန်တော်စာအုပ်3မျိုးသုံးတယ်အဲ့ဒီစာအုပ်3မျိုးစလုံးရဲ့အဖြေက3မျိုးစီဖြစ်ပါတယ်ဒီတော့ဟိုအမြင်3မျိုးရှိတယ်လို့ကျွန်တော်တို့အတူချုံနဲ့ပြောလို့ရပါတယ်အဲ့ဒီအမြင်3မျိုးကတော့ပထမအမြင်ကတော့เนาะဒီကြမ်းချက်ကိုအရင်ဆုံးကျွန်တော်ဖတ်ပြမယ်ပြီးရင်ကျွန်တော်ပြောပြမယ်ပေါ့เนาะဆိုတော့ဒီမှာတွေ့ရတယ်ဆိုတော့ကပောက်ကြံခန်းကြီး6ငယ်နှစ်မှာတွေ့ရပါတယ်ဘုရားသခင်ဤသားတို့ဒီလူသမီးတို့လအကြောင်းကိုမြင်၍ကိုစိတ်ရှိတဲ့အတိုင်းဆုံးဖက်ကြဤလို့ရေးထားပါတယ်ဒီတော့မေကွန်ကတော့ပါလဲဆိုတော့ဖယားသခင်ရဲ့သားဆိုတာဘယ်သူတွေလဲလူသမီးဆိုတာဘယ်သူတွေလဲပေါ့เนาะဆိုတော့ဒီမေကွန်ကတော့ခုနပြောတိုင်းပဲအမြင်3မျိုးရှိတယ်အဲ့ဒီ3မျိုးထဲမှာပထမအမြင်ကတော့ဒါဟာဖယားသားလို့ခေါ်တဲ့သူတွေဟာကောင်းကင်သမန်တွေဖြစ်တယ်ဆိုတဲ့အမြင်ဖြစ်ပါတယ်ပြီးတော့နောက်တစ်ခုကတော့ဖယားသားဆိုတာကတကူဩဇာကြီးတဲ့သူတွေဖြစ်တယ်ဆိုတဲ့အမြင်ဖြစ်ပါတယ်ကျွန်တော်အခုပြောနေတဲ့အမြင်တွေကရိုးရိုးတာမန်လူတွေမြင်တဲ့မြင်ပုံပဲတကယ်စကောလာကြီးတွေကျမ်းသက်တဲ့လူတွေတကယ်လေ့လာတဲ့လူတွေပေါ့အဲဒီလိုလူတွေရဲ့မေးထားတဲ့မေးခွန်းတွေဖြစ်ပါတယ်ကျွန်တော်အနေနဲ့စာအုပ်အနေနဲ့ပြရမယ်ဆိုရင်ဟောနော် Heart Saying of the Bible ဒီစာအုပ်ရေးတဲ့လူဒီစာအုပ်ရေးတဲ့လူဆိုရင်တော့ဒါဖယားသားဆိုရင်တော့ဒါ Giant တွေဖြစ်မယ်ပေါ့နော်ဒါတကယ်အကောင့်အာဘာလဲ Nobleman တွေပေါ့နော်တကယ်လူထူးချွန်တဲ့လူတွေဖြစ်မယ်ဆိုပြီးဒီစာရေးဆရာကယုံကြည်တယ်เนาะနောက်တစ်ခုကတော့ဒီစာရေးဆရာကတော့เนาะဒီစာရေးဆရာကတော့ဒါဖယားဤသားဆိုတာကဒါကောင်းကင်တမန်တွေဖြစ်မယ်လို့ယုံကြည်တယ်ပြီးတော့ the god question ဆိုတဲ့ link ရှိတယ်အဲ့ဒီစာကိုလည်းအဲ့ဒီ link ကိုလည်းကျွန်တော်မကြာကျွန်တော်ကြည့်တတ်တယ်အဲ့ဒီမှာလည်းသူကအနေနဲ့ဖယားဤသားဆိုတာကောင်းကင်တမန်ဖြစ်မယ်လို့ယုံကြည်တယ်ဆိုတော့ဒီမှာဒီစာတော့ပေါ်ပါလေးပေါ့เนาะသူကအလိုလိုရင်းတူရှင်မယ်ဒီစာအုပ်ကကြတော့ဖယားသားမဟုတ်ဘူးကဖယားသားဆိုတာလူဖြစ်မယ်ဆိုတဲ့ယုံကြည်ချက်ပေါ့နော်ဖယားသားဆိုတာရှေးသားရဲ့အမျိုးဖြစ်မယ်ဆိုတဲ့ယုံကြည်ချက်ဖြစ်တယ်ဆိုတော့ကျွန်တော်တမချမ်းစာအုပ်တစ်ချက်ကြည့်ကြည့်ပြီးတော့ဆက်ပြီးတော့လေ့လာကြမယ်ကျွန်တော်အနေနဲ့အချိန်တတ်နိုင်ဆုံးအမြန်ဆုံးဖြစ်အောင်ကျွန်တော်ပြောပေးမယ်ဒီနေ့တော့တခုဒီတခုထဲနဲ့တည်းမဲ့အချိန်ကုန်သွားမလားတော့မသိဘူးဟုတ်ကဲ့ဆိုတော့ဒီကြမ်းချက်ကိုဖတ်လိုက်တာနဲ့ဘုရားရဲ့သားတို့လူသမီးတို့လက်ချောင်းကိုမြင်ပြီးကိုစိတ်ရှိတဲ့အတိုင်းဆုံးဖက်ကြ ayi ဟုတ်ပြီဒီမှာဆက်ပြီးတော့ဖတ်မယ်ဆိုရင်ခြားရဘုရားကလည်းငါဝိညာဉ်ဒီလူတို့တွေအစင်မရှိရနော်မဆုံးအစင်မဆုံးမရမဆုံးမမရအကြောင်းမူကားလူတို့ဒီအသားဖြစ်ဤသူဤအသက်သူဤအသက်တန်းဒီသူဤသက်တန်းဒီလဲအနှစ်120ဖြစ်စေဟုမိန့်တော်မူအငယ်လေးမှာပြဿနာဆလာပြီထိုကာလနဲ့မြေကြီးပေါ်မှာကိုကြီးမားသောသူတချို့ရှိထိုနောက်၌လည်းဘုရားသခင်သားတို့သည်လူသမီးတို့နှင့်ဆက်ဆံ၍ရသောသားတို့သည်အာကြီးသောသူရှေးကာလမှစ၍ကြော်သောသူဖြစ်ကြ၏လို့ရေးထားတယ်ဟုတ်ပြီဘုရားသားနဲ့လူသမီးတို့ဆက်ဆံလိုက်တဲ့အခါမှာရတဲ့သားကအာကြီးသောသူဖြစ်တယ်ဆိုတဲ့အမြင်ဖြစ်တယ်အဲ့ဒီတကြောင်ဒီဟာကတာမန်လူတော့မဟုတ်နိုင်ဘူးဆိုတဲ့အမြင်မျိုးပေါ်လာတာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့တစ်ချက်ကြည့်ရအောင်ဆိုတော့ယောဘခိုင်းတင်ငယ်6မှာဖျားသားတို့ဒီထောက်ရဖျားထံတော်ကခစားခြင်းကလာတော့နေ့ရက်ချိန်ရောက်ရင်စာတန်နေသူတို့နဲ့အတူယောနောရေးလာတယ်ဆိုတော့ဖျားသားတွေလာတယ်ဆိုပြီးတော့ကောင်းကင်မှာအစည်းအဝေးမှာဖျားသားလာတယ်ဒါလူတွေအများအမြင်ကတော့ဒါကောင်းကင်တမန်တွေပေါ့နော်ဆိုတော့ကောင်းကင်တမန်ဆိုတဲ့အခါမှာကျွန်တော်တို့
တော့တိတလောက်ကတော့ဒါဖရာရဲ့အစေကိုခံတဲ့လူတွေဖြစ်တယ်ဆိုတဲ့ယုံကြည်မှုမျိုးပေါ့နော်ဖရာသားဆိုတာဆိုတော့အာဒါပေမဲ့တခြား planet တခြားဂျိုမှာရှိတဲ့မကြရှုံးတဲ့ဂျိုမှာရှိတဲ့ကောင်းကင်သားတွေဖြစ်တယ်လို့လည်းကျွန်တော်တို့ယူဆလို့ရတယ်ဟုတ်ပြီယောဘခိုင်းနဲ့ငယ်တက်မှာတပံဖရာသခင်ဤသားတို့ဒီထာဝရဖရာထံတော်၌ခစားခြင်းငါလာသောနေ့ရက်အချိန်ရောက်ရင်စာတန်ဒီလဲထာဝရဖရာထံတော်၌ခစားခြင်းငါသူတို့နဲ့တူလာ၏ဒီမှာလဲအလားတူပုံစံပဲရေးထားတယ်ဖရာသခင်ဤသားတို့ဆိုတဲ့အများဆိုင်တာတုံထားတယ်ဒီဟာကလဲကောင်းကင်တမန်ဖြစ်တယ်လို့အများကယုံကြည်ကြတယ်ဒါပေမဲ့ကျွန်တော်တို့တိတလောက်ဆိုရင်တော့ဒါကတခြားဂျူမှာရှိတဲ့ကိုယ်စလဲတော်တွေဖြစ်တယ်ကျွန်တော်တို့ကဘာကနေဘယ်သူသွားလဲအာဒံသွားရမယ်အစအာဒံမသွားပဲစာတန်သွားတယ်ဘာကြောင့်လဲစာတန်ကအာဒံကိုသူကလိမ်နိုင်ခဲ့လို့အုပ်ဆိုးသွားခဲ့တာဖြစ်တယ်ဒီတော့ဒီဖယားသားဆိုတာကောင်းကင်တမန်ဖြစ်မယ်ဆိုရင်တော့ခုနပြောတဲ့ဖယားသားဆိုတာကောင်းကင်တမန်ဖြစ်နိုင်တယ်ဆိုတဲ့စကားအရာပေါ့နော်ဖြစ်နိုင်တယ်ဆိုတဲ့ဟာပါပဲတကယ်တော့ဖြစ်တယ်လို့တအပ်ပြောလို့တော့မရဘူးပေါ့နော်ဘယ်ဟာမဆိုဟုတ်ကဲ့ဆိုတော့ကျွန်တော်အနေနဲ့ရှင်းဆက်ပြီးသွားခြင်းတယ်ဒီအမြင်မှာမမှန်နိုင်တဲ့အကြောင်းအရာမသက်ခိုင်း20ငွေ30 31တွေနဲ့မကူးစနစ်25တွေမှာဗာရေးထားလဲဆိုတော့ခြားမြောက်ရာကာလ၌ဆုံးဖက်ခြင်းကိုမပြုတဲ့ထိန်ညာပေးစားခြင်းကိုမပြုကောင်းကင်သားဖယားသခင်တမန်တော်တို့ကဲ့သို့ဖြစ်ကြ၏လို့ပြောတယ်ခရစ်တော်ကိုယ်တိုင်ပြောတဲ့စကားဖြစ်တယ်ခြားမြောက်ရာကာလမှာလူတွေကဆုံးဖက်ခြင်းမပြုတော့ဘူးလို့ပြောတယ်ဘာဖြစ်လို့လဲဆိုတော့သူတို့ကဖယားသခင်ရဲ့ကောင်းကင်တမန်ကဲ့သို့ဖြစ်ကြမယ်လို့ပြောတယ်ဆိုတော့ကောင်းကင်တမန်တွေကဆုံးဖက်ခြင်းမပြုတ်ဘူးထိမ်းများပေးစားခြင်းလည်းမပြုတ်ဘူးလို့ပြောထားပါတယ်အဲ့ဒါကိုကောင်းကင်တမန်ဖြစ်တယ်လို့မြင်တဲ့လူတွေကခုနကဖယားသားဟာကောင်းကင်တမန်ဖြစ်တယ်လို့မြင်တဲ့လူတွေကဒီကြမ်းချက်မှာမပေါ်ပြတဲ့အရာတချို့ရှိတယ်ဘာတွေလဲဆိုတော့သူတို့ကဆုံးဖက်ခြင်းမပြုတ်တာသာရှိတယ်မပြုတ်နိုင်ဘူးလို့မပြောဘူးပေါ့နော်ပြောချင်တာကကောင်းကင်တမန်က gender ရှိတယ်ဆိုတဲ့သဘောမျိုးပြောတာဟုတ်ပြီကောင်းကင်တမန်ဆိုတဲ့အခါမှာကျွန်တော်ကြည့်တယ်ဆိုရင်တော့နော် angelos အထီးတဘာဝကိုဆောင်းတာဖြစ်တယ်ဆိုတော့ကောင်းကင်တမန်ကအထီးဖြစ်ခဲ့မယ်ဆိုရင်ဒါကသူတို့ကလက်တော့မလက်ထပ်ဘူးထိမ်းမြခြင်းတော့မပြုဒါပေမဲ့ထိမ်းမြလို့မရဘူးလို့ကျမ်းစာကမဆိုလိုဘူးလို့ပြောနေတာဖြစ်တယ်အဲ့ဒီအတွက်ကြောင့်ဒါသူတို့အနေနဲ့ကောင်းကင်ကနေကြာသွားပြီးတဲ့နောက်ပိုင်းမှာထိမ်းမြခြင်းပြုတာရောမဖြစ်နိုင်ဘူးလားဆိုတဲ့အမြင်မျိုးပေါ့နော်ဆိုတော့ဒီအမြင်မှာကျွန်တော်တို့တချို့ပြန်ကြည့်ကြအောင်ဖေပြက်ခိုင်းတဲ့ငယ်14မှာပြန်ကြည့်တဲ့အခါကျတော့ကောင်းကင်တမန်များတို့ကကယ်တင်တော်မူခြင်းယေရှုကိုအမွေခံလက်တန့်သောသူတို့ကိုပြုစုစေခြင်းကလွတ်တော်မူသောအစေခံနံဝိညာဉ်ဖြစ်ကြသည်မဟုတ်လောတဲ့ဆိုတော့ကောင်းကင်တမန်ကနံဝိညာဉ်ဖြစ်တယ်လို့ပြောတဲ့အခါကျွန်တော်တို့ကဲ့သို့ပဲအသွေးအသားရှိတယ်လို့ကျမ်းစာကမရေးထားဘူးဒါဆိုရင်သူတို့လောသားစီမှာသွားတော့ကလူခန္ဓာကိုယ်ပုံစံမျိုးနဲ့သွားတယ်မလားဒါဆိုတော့ဒီကဘာဦးကျမ်းခန်းကြီး6ထဲမှာတွေ့ရတဲ့ကောင်းကင်တမန်တွေဖြစ်ခဲ့မယ်ဆိုရင်သူတို့တွေလူယောင်ဆောင်ပြီးတော့လူတွေနဲ့ယူလာလားဘယ်တော့ကလူယောင်ဆောင်အဖြစ်ဖြစ်သွားတာလဲသူတို့ကိုရောဖယားသခင်ကအဲ့ဒီလိုဖြစ်ဖို့ခွင့်ပေးသလားတကယ်ပဲအခုကျွန်တော်တို့ပတ်ဝန်းကျင်မှာကြာရှုံးတဲ့ကောင်းကင်တမန်တွေအများကြီးပဲဒါပေမဲ့ကျွန်တော်တို့မမြင်ဘူးဆိုတော့အဲ့ဒါတွေကျွန်တော်တို့စဉ်းစားစရာအများကြီးရှိလာတယ်ဆိုတာတွေ့ရတယ်ပြီးတော့တစ်ဖက်မှာသူတို့တွေရောအမျိုးပွားနိုင်သလားဆိုတဲ့အရာတွေဖြစ်တယ်ဒါတွေအကုန်လုံးကစင်စားပြီးဖြေရမယ့်ဟာဖြစ်ပြီးတော့မန်တယ်မားတယ်ဆိုတာလုံးဝအတိအကျသိလို့ရတဲ့ဟာမဟုတ်တဲ့အတွက်ကြောင့်ဒါဟာငင်းစံလို့ရတဲ့အရာတွေကြီးပဲတစ်ချိန်လုံးဖြစ်နေပါတယ်ဆိုတော့တမန်ကျမ်းစာကတော့ပြောတယ်သူတို့ဟာအစေခံဝိညာဉ်ဖြစ်တယ်လို့တမန်ကျမ်းစာကပြောတဲ့အတွက်ကြောင့်ကောင်းကင်တမန်တွေဟာနံဝိညာဉ်ဖြစ်တယ်ဒီတော့ကြာရှုံးတဲ့ကောင်းကင်တမန်တွေလည်းနံဝိညာဉ်ဖြစ်တယ်ဆိုတာကိုကျွန်တော်နားလည်စေချင်တယ်ဟုတ်ပြီအပြည့်ခန်းကြီးနေ့အငယ်14ကနေ16မှာခုနကကောင်းကင်တမန်နဲ့လူသမီးနဲ့ညားပြီးတော့ဆိုပါစို့မွေးလာတဲ့ကလေးတွေကဘယ်လိုလူတွေဖြစ်မလဲလူဖြစ်မလားကောင်းကင်တမန်ဖြစ်မလားဒါမှမဟုတ်လဲကောင်းကင်တမန်တပိုင်းလူတပိုင်းဖြစ်မလားဆိုတော့တေချာတာပေါ့လူနဲ့ကောင်းကင်တမန်ညားတယ်ဆိုတော့ကောင်းကင်တမန်တပိုင်းလူတပိုင်းဖြစ်မှာပေါ့အဲ့လိုဖြစ်လို့ giant တွေတော့အကောင်ကြီးကြီးတွေလူဘလူးကြီးတွေဖြစ်နေတယ်လို့ကျန်းစာကပြောနေတယ်လို့သူတို့ကဆုံးဖြတ်တာကိုအဲ့ဒီတော့ဒါဆိုရင်လူဘလူးကြီးလို့ဖြစ်ပြီးတော့ကောင်းကင်တမန်တဝက်ဖြစ်နေခဲ့မယ်ဆိုရင်ကဲတင်ချင်းရောသူတို့ရလို့ရမလားဒီဘက်ကနေနေ14ကနေ16မှာအကြောင်းမူကခရစ်တော်ဒီကောင်းကင်တမန်တို့ကိုမှဆတော်မူသည်မဟုတ်လို့ပြောချင်တာကခရစ်တော်ရဲ့ကယ်တင်ခြင်းကโอเคဒီနေရာမှာနည်းနည်းရှင်းပြမယ်ခရစ်တော်ရဲ့ကယ်တင်ခြင်းကအိုးကပ္ပဥကရေကစတာဖြစ်တယ်เนาะစားသောနေ့မှာဤကံတေးရမယ်လို့ပြောတယ်စားတယ်သူတို့အတွက်မွေနဲ့မိမကြားထဲမှာဖြစ်မဲ့အညိုးတွေပေါ်ပြပြီးတော့မိမအမျိုးမှန်ရင်အကုန်လုံး
ကဲတင်ချင်းရမယ်အကြောင်းပြောထားတာကျွန်တော်တွေ့ရတယ်ဟုတ်ပြီဒီညမှာပြောချင်တာကခရစ်တော်ကကဲတင်ချင်းစီမံကိန်းကိုကမ္ဘာဥပဒေကပြုလုပ်ထားတာဖြစ်တယ်အဲ့ဒါကြောင့်ယောဟန်ကကြီးစုတော့လောကရဲ့အပြစ်ကိုတည်ဆောက်သွားတဲ့သိုးတငယ်လာပြီလို့ပြောတယ်ဟုတ်ပြီဒီတော့ခရစ်တော်ရဲ့ကဲတင်ချင်းကကမ္ဘာဥပဒေကဖြစ်တယ်ယေရှုတော်လည်းကမ္ဘာဥပဒေကဖြစ်တယ်ဆိုတော့ဒီကောင်းကင်သမန်တို့ကိုမဆတော်မူသည်မဟုတ်လို့ပြောတဲ့တကြောင်ဒီလူတပိုင်းကောင်းကင်တမန်တပိုင်းတွေအတွက်လည်းဒါကဲတင်ချင်းလုံးဝမရှိတော့ဘူး။ဘာကြောင့်လဲဆိုတော့သူတို့ကောင်းကင်တမန်နဲ့ဖက်ဆက်ထားတာကိုဆိုတော့ဒါကြောင့်ဒီကောင်းကင်တမန်တွေအတွက်ဒါမရှိတဲ့ဒီကဲတင်ချင်းကဒီဒါဆိုရင်ဒီလူတွေကအော်တိုမက်တစ်ကဲတင်ချင်းဆုံးရှုံးပြီးသားဖြစ်သွားမှာပေါ့ဆိုတော့မိကူမျိုးရှိနိုင်တယ်။နှစ်ပေခိုင်းနေငယ်လေးမှာလည်းအကြောင်းမူကပြစ်မှားသောကောင်းကင်တမန်တို့ကိုဘုရားသခင်ကနမျောတော်မူမှာဆိုတော့ပြစ်မှားတဲ့ကောင်းကင်တမန်ကိုမနှမျောဘုရားသခင်ကဖျက်ဆီးမယ်ချီနှောင်မယ်ဆိုတော့အကြောင်းရေးထားတယ်။ဆိုတော့ပြောချင်တာကောင်းကင်တမန်တွေကိုဘုရားသခင်ကဖျက်ဆီးမဲ့အကြောင်းဒီလူတွေကကယ်တင်ခြင်းသူတို့မှာစီမံကိန်းမရှိတဲ့အကြောင်းယူရ6ထဲမှာထိုမတဘမိမိတို့အခွင့်အရာကိုမဆောင်မိမိတို့နေရာအရက်ကိုဆွန့်ပစ်တော့ကောင်းကင်တမန်တို့ကိုကြီးစွာသောနေရာနဲ့ရှိကျော်ခြင်းအလိုငါဆိုပြီးတော့နေရာအရက်ကိုဆွန့်ပစ်တော့ကောင်းကင်တမန်လို့ပြောထားတယ်ဒီညမှာဒီဆွန့်ပစ်ခြင်းခံရတဲ့ဒါမှမဟုတ်ရင်သူတို့နေရာမှာမထားရတော့တဲ့ကောင်းကင်တမန်တွေကိုဒီမှာမိမောင်းထိုးပြထားတာဖြစ်ပြီးတော့ကောင်းကင်တမန်တွေအတွက်ကယ်တင်ခြင်းဆိုတာမရှိတဲ့အကြောင်းကိုတစ်ဖက်မှာနားလည်စေခြင်းတယ်ဟုတ်ပြီဒီတော့ခုနလူသပိုင်းကောင်းကင်တမန်သပိုင်းဆိုတာကမဖြစ်နိုင်တဲ့ဟာဖြစ်တယ်ဘာကြောင့်လဲဆိုတော့ကယ်တင်ခြင်းလည်းသူတို့အတွက်မရှိတဲ့အကြောင်းမွေးလာတဲ့ကလေးတွေအတွက်ကယ်တင်ခြင်းမရှိအော်တိုမက်တစ်မရှိဘူးဆိုတာဒါကဖယားကသူ့ရဲ့စီမံကိန်းနဲ့သူ့ရဲ့အဆုံးပြချက်တွေမရှိဘူးပြီးတော့တစ်ချိန်တည်းမှာပဲတတိယတော့ပြောခြင်းတာကတော့တမန်ကျမ်းစာတအုပ်လုံးထဲမှာကောင်းကင်တမန်အိမ်ထောင်ပြုတာဖြစ်စေအဲ့ဒီလိုအတူတူနေတာဖြစ်စေကျမ်းစာတစ်ခုမှ proof မရှိဘူးဒီတော့ခုနကရေးထားတဲ့စာသားအရာဖယားသားလို့ပဲရေးထားပြီးကောင်းကင်တမန်လို့ရေးထားတာမဟုတ်တဲ့အတွက်သူတို့ရဲ့အတူတူနေခြင်းဟာကောင်းကင်တမန်ဖြစ်တယ်လို့ကျွန်တော်တို့ပြောခြင်းဟာဒါတမင်တကာဆွဆွဲပြောဆိုခြင်းတာလည်းဖြစ်ပြီးတော့ထင်ရကိုပြောခြင်းတာလည်းဖြစ်တယ်ဆိုတာကိုကျွန်တော်နားလည်စေခြင်းနဲ့ဟုတ်ပြီတစ်ချိန်တည်းမှာတတိယတော့ပြောမယ်ဒီစာအုပ်ထဲမှာဘယ်လိုရေးထားလဲဆိုတော့Enoch ပထမ Enoch ပေါ့နော်ပထမ Enoch ပထမစာဆောင်ပေါ့နော် Enoch အနာဂတ်ကျမ်းပထမစာဆောင်ဖြစ်လိမ့်မယ်သူတို့ဘယ်လိုဘာသာပြန်လဲတော့မသိဘူးဒါ Roman Catholic ရဲ့ကျမ်းစာအုပ်ထဲမှာပါလိမ့်မယ်အဲ့ဒီထဲမှာအခန်းကြီး6ငွေ1ကနေခွန်အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ကောင်းကင်တမန်အယောက်200ကနော်လူသားတွေလူမျိုးယူပြီးတော့လူသားကဲတော့နေပြီးတော့လူသမီးတွေနဲ့ပေါင်းဆက်တယ်ဆိုတဲ့အကြောင်းအရသူရေးထားတယ်ဒါကတော့ဂျမ်းပယ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အတီယူလို့မရဘူးဒါဂျမ်းပယ်ဖြစ်တယ်ဟုတ်ပြီမသက်ခိုင်း20လေးငယ်39ကနေ39တစ်ချက်နားလဲစေချင်တယ်ဘာဖြစ်လို့လဲဆိုတော့ဒီနေရာမှာဒါကျွန်တော်တို့ခရစ်တော်ကိုယ်တိုင်ကနော်ရီအကြောင်းပြောတဲ့စကားနော်ထဲ့တွင်းရမှာဖြစ်တယ်လူသားတွေကြွလာတော့ကနော်ရီလက်ထက်ကဲတော့ဖြစ်လိမ့်လွမ်းမှုရေလွမ်းမှုချင်းမဖြစ်မီကာလနော်ဤဒီသင်္ဘောတဲ့တို့ဝင်သောနေ့တိုင်းအောင်လူများတို့ဒီစားတောက်မြက်ထိန်းများစုံဖက်လျက်နေဤနေ၍လွမ်းမှုချင်းရောက်သဖြင့်လူခတ်သိန်းတို့ကိုတုတ်တင်ပယ်ရှင်းဒီတိုင်အောင်တတိမဲ့နေကြသည်ဤသူလူသားကြွလာတော့ကဖြစ်လိမ့်ပြီဆိုတော့နော်ဤချိန်ကဲတော့လူသားလူတွေကပါလူများတို့ဒီဆိုတော့ကျွန်တော်အနီအောင်နည်းနည်းလုပ်ဖို့မိတယ်လူများတို့ဒီစားတောက်လက်စုံထိန်းများစုံဖက်လက်လို့ပြောတယ်ဆိုတော့လူတွေစုံဖက်တယ်လို့ပဲခရစ်တော်ကပြောတယ်ကောင်းကင်တမန်နဲ့လူတွေဆုံဖက်တယ်ဆိုတဲ့အကြောင်းလုံးဝအရေးအယောင်လည်းမရှိဘူးကျွန်တော်တို့ကိုလုံးဝလည်းမပြောထားဘူးအဲ့ဒီတော့ခရစ်တော်ကိုယ်တိုင်ကလူနဲ့လူဆုံဖက်တဲ့အကြောင်းကိုဒါလည်းသူကပြောထားတာကျွန်တော်တွေ့ရတယ်အဲ့ဒီတော့လူတွေခတ်သိမ်းကိုဖယားသခင်တုတ်တင်ပယ်ရှင်းတယ်လို့ပြောတယ်လူတစ်ပိုင်းကောင်းကင်တမန်တစ်ပိုင်းတွေဖြစ်စည်းတဲ့စားတဲ့အရာတွေလည်းမရှိဘူးဒီတော့လူနဲ့လူဒါလည်းဆုံဖက်တယ်လို့ကျွန်တော်ဒီကြမ်းချက်အားဖြင့်ကျွန်တော်ပြောလို့ရတယ်ဟုတ်ပြီတစ်ချိန်တည်းမှာပဲနော်လူကခိုင်းစက်ခွန်ငယ်26ကနေ30မှာနော်ဤလက်ထက်၌ဖြစ်တကယ်တော့လူသားလက်ထက်၌ဖြစ်လိမ့်မည်နော်ဤသည်တင်းပေါ်ထဲသို့ဝင်၍ရေလွှမ်းမှုခြင်းဖြစ်သဖြင့်လူခတ်သိန်းတို့ကိုတုတ်တင်ပယ်ရှင်းနေနေတိုင်အောင်လူများတို့သည်စားတော့လက်ထိမျက်စုံဖက်လက်နေကြ၏လူတွေလူတွေလူတွေအကြောင်းပဲပြောနေတာဖြစ်တယ်ဟုတ်ပြီထို့နည်းသူတဲ့လောသားလက်ထက်၌ဖြစ်လိမ့်မည်โอเคတချို့လူတွေကခုနယူရခန်းကြီး6ကိုအခန်းငယ်6ကိုယူရခန်းကြီး1ပဲရှိတယ်အခန်းငယ်6မှာပါတဲ့အရာကိုကြည့်ပြီးတော့ဒါကကောင်းကင်တမန်နဲ့သူတို့နေရာမှာမနေဘဲနဲ့မြေကြီးပေါ်မှာနေပြီးတော့ဆုံဖက်ကြတယ်အဲ့လိုပဲသောတုံနဲ့ဂေါမရမြို့မှာရှိတဲ့လူတွေလည်းဖြစ်စည်းချက်အလိန်သူဆက်ဆံတယ်စသဖြင့်သူတို့ပြောတာနော်တကယ်တော့ဒီကြမ်းချက်ကိုကြည့်တဲ့အခါမှာနော်ဤခက်မှာလူတွေထိန်းများဆုံဖက်တယ်လို့ပဲလောသားခက်မှာလည်းမကောင်းတဲ့အရာလုပ်တဲ့လူတွေကိုဖျားသခင်ကကောင်းကင်ကနေကန်းနဲ့ရောတဲ့မိမိုးရွာစေတဲ့အကြောင်းတွေ့ရတာဖြစ်တယ်ဆိုတော့အလားတူပြစ်မှုပဲဒါမှမဟုတ်ရင်လွန်ကျူးတဲ့အရာတူနေတဲ့အတွက်ကြောင့်ကျွန်တော်တို့ကိုဖော်ပြထားတာဖြစ်တယ်ဆိုတော့ဒီမှာနော်ဤခက်မှာလူတွေလူတွေ
ဖြစ်တယ်လို့ရေးထားတယ်ခုနအပေါ်မှာကျွန်တော်တွေ့ပြီးပြီ law in noi ခက်မှာလူတွေကစားတော့တယ်ထိမ်းရဆုံးဖက်တယ်လို့ရေးထားတယ်တချိန်တည်းမှာပဲ law ခက်မှာလည်းထို့နီးတူပဲเนาะစားတော့တယ် site ပြိုးတယ်အိမ်ဆောက်တယ်စသည်ဖြင့်ရေးထားတယ်တော့မြို့မှာထွက်တော့ကောင်းကင်မှာအကန့်နဲ့ရောထားတဲ့မိတွေကြားတယ်လို့ရေးထားတယ်ဟုတ်ပြီဒီအကြောင်းနဲ့ဆက်လင်းပြီးတော့ကျွန်တော်တန်းချက်တစ်ချက်တစ်ထပ်ပြီးတော့ကြည့်မယ်โอเคဒီဟာနည်းနည်းအဆင်တူဖြစ်နေတယ်ခဏလေးပါဒီကံပေးပါဟုတ်ပြီဒီဟာနဲ့ပတ်သက်ပြီးခဏနေကျွန်တော်ပြန်ရှင်းပြမယ်โอเคအခုဗျာဒိချန်ခိုင်းစက်နေငယ်၄ကနေခွန်ချက်ချီအောင်เนาะဆိုတော့ကောင်းကင်ကျဲသုံးစုတစုကိုဆွဲငင်မြေကြီးကိုချလိုက်တယ်လို့ပြောထားပါတယ်ဆိုတော့ကောင်းကင်ကနေချလိုက်တဲ့လူတွေဘယ်လိုဖြစ်သွားလဲဆိုတော့ကောင်းကင်နဲ့စစ်ဖြစ်ပြမိခလာနဲ့သူ့ရဲ့ကောင်းကင်တမန်တို့နဲ့နဂါးနဲ့သူ့ရဲ့တမန်တို့ခေါ်သွားတယ်ဆိုတော့မြေကြီးပေါ်ရောက်လာတဲ့အခါမှာကောင်းကင်တမန်လို့တခါတလေ3လုံးပေမဲ့လေတမန်ကျမ်းစာကသခင်ခရစ်တော်ကိုယ်တိုင်ကများသောအားဖြင့်နဂါးနဲ့သူ့ရဲ့တမန်ဒါမှမဟုတ်ရင်မကောင်းဆိုးဝါဒါမှမဟုတ်ရင်သူတို့ကိုနှက်ဆိုးစသဖြင့်မြေကြီးပေါ်ရောက်လာတဲ့ကောင်းကင်တမန်တွေကိုကောင်းကင်တမန်လို့ဆက်မခေါ်ပဲနဲ့เนาะမကောင်းဆိုးဝါဒါမှမဟုတ်ရင်နှက်ဆိုးတွေလို့ခေါ်ဝေါ်လေးရှိတယ်အဲ့တော့သူတို့ကဖျားသားတွေမဟုတ်တော့ဟုတ်ပြီနော်ကျွန်တော် argument ကဒါပဲโอเคဒီမှာနဂါးနဲ့သူ့ရဲ့တမန်လို့ပြောရင်ပြောရတဲ့ဆိုကြောင်းကင်တမန်ရှာရှုံးတဲ့ကောင်းကင်တမန်လို့ရေးရင်ရေးမယ်ဒါမှမဟုတ်ရင်နဂါးနဲ့သူ့ရဲ့တမန်လို့ရေးရင်ရေးမယ်ဒါမှမဟုတ်ရင်နတ်ဆိုးတွေလို့ရေးရင်ရေးမယ်ဒါပေမဲ့သူတို့ဟာကောင်းကင်ကနေမောင်းချလာပြီးပြီဆိုရင်ဖျားသားမဟုတ်တော့ဘူးအဲအဲ့ဒါလေးကိုနားလည်စေချင်တယ်ဆိုတော့ခုနယောဘမှာလည်းဖျားသားတွေနဲ့စာတန်နဲ့လို့ပဲရေးတာရေးထားတယ်နော်စာတန်နဲ့ဖြစ်တယ်သူကဖျားသားမဟုတ်တော့စာတန်ဖြစ်သွားပြီဟုတ်ပြီနော်အဲ့ဒါလေးကိုကျွန်တော်အတုံးအုံလေးကိုနားလည်စေချင်တယ်အဲ့ဒါကြောင့်နဂါးနဲ့သူ့ရဲ့တမန်လို့ရေးတဲ့အခါမှာဒါဖျားသားမဟုတ်တော့ဘူးဆိုတာကိုကျွန်တော်နားလည်စေချင်တယ်ဟုတ်ပြီဒီနေ့မှာအချို့တို့ကဤသူဒီနတ်ဆိုးမင်းဗေလဇေဘူးလကိုအမိပြည့်ရဲ့နတ်ဆိုးတို့ကိုနင်ထုတ်တယ်လို့ဆိုကြတယ်ဒီမှာလူကာခိုင်း17ငယ်15မှာယူရလူတွေရဲ့အတွေ့အထက်မှာနတ်ဆိုးဆိုတဲ့ devil ဆိုတဲ့စကားလုံးကိုတုံးတုံးပြီးတော့ကောင်းကင်ကနေနင်ချခြင်းခံရတဲ့သူတွေအားလုံးကိုနတ်ဆိုးဆိုတဲ့အတုံးအုံနဲ့ခေါ်ထားတာတွေ့ရတယ်ကောင်းကင်တမန်နဲ့မဟုတ်တော့ဘူးဒါမှမဟုတ်ရင်လည်းသူတို့ဟာဖျားသားတော့လုံးဝမဟုတ်တော့ဘူးဟုတ်ပြီနော်ဒီတော့ဖျားသားတို့လို့ပြောတဲ့အခါကျတော့ဖျားသားကောင်းကင်ကနေမောင်းထုတ်ခံရပြီးဖျားသားဆက်ဖြစ်နေမလားလုံးဝအတိတ်ပဲမရှိတဲ့အရာဖြစ်တယ်ဒီတော့ကျွန်တော်တို့ကဘာဦးကျန်ခန်းကြီး6ကိုနားလည်ဖို့ဆိုခန်းကြီး4ကနေစတင်ရမှာဖြစ်တယ်ခန်းကြီး4မှာကျွန်တော်တို့တင်ခန်းစာဒီ quarter တင်ခန်းစာ3ခုမှာပါလိမ့်မယ်ကာယနာနဲ့သူရဲ့မျိုးဆက်တွေအကြောင်းပါလိမ့်မယ်ဆိုတော့ကာယနာရဲ့မျိုးဆက်တွေမှာကိုင်းနာကသူ့ညီကိုအရင်ကိုတတ်တယ်ပြီးတော့ဖယားနဲ့အပြန်လန်မိကုန်းတွေမေးကြတယ်ပြောကြတယ်ပြီးမှသူ့အကြောင်းကိုအငယ်16မှာစပြီးတော့ဘယ်လိုဖော်ပြလဲဆိုတော့ကိုင်းနာဒီထောက်ရပြတ်ထန်တော်မှာထွက်သွား၍အေဒင်ပြည်အရှိနောဒပြည်တွင်နေလေဤဆိုတော့ဖယားစီရဲ့နေထွက်သွားတယ်လို့ပြောတယ်ဆိုတော့အေဒင်ကတော့တောင်ပေါ်မှာနေတဲ့နေတောင်ပေါ်မှာရှိတဲ့ဒေတာလေးတစ်ခုဖြစ်တယ်အဲ့ဒီဒေတာကနေအရှိဖက်ကိုထွက်သွားတယ်လို့ပြောတဲ့ကြောင့်အဲ့ဒီတောင်ပေါ်ကနေမြေပြန့်ဖက်ကိုပြောင်းသွားတဲ့အခြေအနေမှာရှိတယ်။ဟုတ်ပြီနော်။မြေပြန့်ဖက်ကိုသူပြောင်းသွားတယ်။အဲ့ဒီအခြေအနေမှာသူပြောင်းသွားပြီးတဲ့နောက်ပိုင်းမှာဒေတာ꿰သွားပြီ။ဟုတ်ပြီကျွန်တော်ပြောပြမယ်။လူကဒေတာ꿰ရင်အစားအစာလည်း꿰တယ်၊ယာတိဥတုလည်း꿰တတ်တယ်။ပြီးတော့ကျွန်တော်တို့ခန္ဓာကိုယ်ဖွံ့ဖြိုးပုံလည်း꿰တတ်တယ်။နော်။အဲ့ဒါကြောင့်ကျွန်တော်တို့ဥမာဒေတာတွေနီးစပ်ပင်မဲ့ကလာတွေဆိုရင်အကောင်ထွားတယ်။အစားအစာနဲ့အရန်ဆိုင်တယ်။ကျွန်တော်တို့အင်္ဂလိပ်တွေဆိုရင်လည်းသူတို့အစားအစာနဲ့အယောင်ပါတခါတည်း꿰သွားတယ်အစားအစာဒေတာ꿰တဲ့တကြောင်အကောင်ချီထွားခြင်းမတူတော့ဘူးဟုတ်ပြီကာယနာကထွက်သွားတယ် ADMP ကနေပြီးတော့သူ့ရဲ့အငယ်18မှာ Enoch တာသူမှဒါမွေးဖွားတယ် Enoch မွေးတယ် Enoch ကဒါကတော့ Erat ဖြစ်တယ် Erat ရဲ့ဒါကမဟုယေလဖြစ်တယ်မဟုယေလဒါကမတုရှလဖြစ်တယ်မတုရှလဒါကလာမက်ဖြစ်တယ်လာမက်ဒါက Enoch ပဲဖြစ်တယ်ဟုတ်ပြီနော်ဆိုတော့အဲ့ဒီအချက်ရေးထားတာတွေ့ရတယ်လာမက်ကတိကိုကျွန်တော်တို့သင်ခန်းစာမှာသူသဖြင့်ဥပုသ္စာပြသင်ခန်းစာမှာရှင်းပြထားတယ်ဆိုတော့လာမက်ကသူ့အဖေထက်ပို့ပြီးတော့သူ့အဖိုးပေါ့နော်သူ့အဖိုးလို့ပြောမလားဘိုးဘေးဘီပင်ဘောသူ့ဘောထက်ပို့ပြီးတော့ပို့ပြီးတော့မိုက်တယ်ပို့ပြီးတော့ဆိုးတယ်အကြောင်းကျွန်တော်တွေ့ရတယ်ဆိုလိုတာကကာယနာကနေမွေးဖွားလာတဲ့လူတွေအားလုံးကအပြစ်ကိုဆက်ပြီးတော့တကုံအမွေခံထားတာတွေ့ရတယ်ဒါပေမဲ့လည်းတစ်ချိန်တည်းမှာအငယ်26တိနော်အငယ်26ရဲ့နောင်ပိုင်းမှာတော့အာဒံအကြောင်းနည်းနည်းပါလာတယ်အခန်းကြီး9မှာအငယ်26ထိပဲရှိတယ်အခန်းကြီးလေးကအခန်းကြီး9မှာကျတော့အာဒံအကြောင်းပါလာတယ်အာဒံကအငယ်3မှာအာဒံအသက်130ရှိတဲ့အကြောင်း
သူ့ရဲ့တဒံနဲ့အညီတဒံတဲ့တားကိုမြင်ရတဲ့အကြောင်းရှေတဖြစ်တဲ့အကြောင်းပြောတာလားအော်ရှေတကိုမိတဒံနဲ့အညီဆိုတော့ဒီစကလုံးကဘယ်နေရလဲဖျားသခင်ကသူ့ရဲ့တဒံနဲ့အညီအာဒံကိုဖန်ဆင်းထားတယ်အာဒံရဲ့တဒံနဲ့အညီရှေတမွေးတယ်ဒါကဘာကိုပြောနေလဲဆိုတော့သူ့ရဲ့ဝိညာဉ်ရေးအပိုင်းမှာရှေတကသူ့အဖေစကားနားထောင်ဖန်ပြီးတော့ဝိညာဉ်ရေးအပိုင်းမှာသူတို့အမျိုးဆက်တစ်ခုမွေးဖွားတဲ့အကြောင်းပေါ်ပြခြင်းဖြစ်ပြီးအဲ့မှာဆက်ရေးထားပြီးတော့အငယ်လေးမှာရှေတကိုဖွားမြင်ပြီးတော့အာဒံဒီအနှစ်800အသက်ရှင်တဲ့တာသမီများကိုမွေးဖွားတယ်ဖွားမြင်တွေ့တယ်အငယ်32မှာနော်ဤဒီတာအသက်900ရှိနော်ဤတာကရှေမဟာမအရာဖက်သည်ဆိုပြီးရေးထားတယ်ဟုတ်ပြီအငယ်32ကြည့်ပဲရှိတယ်အဲ့ဒီအခန်းကြီး5တစ်ခုလုံးမှာအာဒံရဲ့မျိုးဆက်ကိုရေးထားတယ်ဟုတ်ပြီအခန်းကြီး၄နောင်ပိုင်းမှာကိုင်းနာရဲ့မျိုးဆက်ကိုရေးထားပြီးတော့အခန်းကြီး၅တခုလုံးမှာအာဒံမျိုးဆက်တခုလုံးကိုရေးထားတယ်ပြီးတော့အခန်းကြီး၆မှာပါလာလဲကျွန်တော်အခန်းကြီး၆တစ်ချက်ပြန်ကြည့်မယ်နော်ဆိုတော့ sorry ကျွန်တော် powerpoint ကအလုံးမလုပ်ပြန်ဘူးဟုတ်ပြီအခန်းကြီး၆မှာနော်အခန်းငယ်၁နှစ်မှာဘုရားသခင်တားတို့ဒီလူသမီးတို့လက်အကြောင်းကိုဆိုပြီးတော့ဆက်ပြီးပြောလာတယ်ဒီတော့သူ့ရဲ့ immediate context လို့ခေါ်တဲ့အခန်းကြီး၆ရဲ့အစမတိုင်ခင်လေးမှာလူနှလိုင်းအကြောင်းပေါ်ပြထားတယ်။ဂိုင်းနာရဲ့အမျိုးအကြောင်းနဲ့အာဒံဒါမမို့ရှေတရဲ့အမျိုးအကြောင်းပေါ်ပြထားတယ်။ဒါဆိုရင်ဒီရှေတအမျိုးကိုဖျားသားလို့ကျွန်တော်တို့ပြောရအောင်။ဘယ်မှာကျွန်တော်တို့တွားသွေးလို့ရမလဲ။လူကာခိုင်း3ရဲ့36နဲ့38ကိုကြည့်မယ်ဆိုရင်နော်ရှာလအဘဂိုင်းနာဂိုင်းနာရဲ့အဘကအာဖရစ်ကိုပြတော့ပေါ်ပြပြီးတော့ဘယ်လိုရေးထားလဲဆိုတော့အငယ်38ကနေကျွန်တော်ဖတ်ပြမယ်နော်ယေဘာโอเค38ရဲ့အရှိလေးကနေနော်နော်ယေဘာလာမက်ကဘာမတူရှလာအဘာအီနော့အဘာယာရက်အဘာမဟာလီလာရဲ့အဘာဂိုင်းနန်အဘာအီနော့အဘာရှေတာအဘာအာဒံအဘာဖယားသခင်ပေသည်ဆိုပြီးတော့ဖယားသခင်အာရဲ့သားကအာဒံဖြစ်တဲ့အကြောင်းအာဒံရဲ့သားကရှေတာဖြစ်တဲ့အကြောင်းသူ့ရဲ့ဖယားသားနဲ့ဆက်လင်းပြီးတော့သူ့ရဲ့မျိုးဆက်ကိုဒီလိုခြားရေးထားတာကျွန်တော်တို့တွေ့ရတယ်ဒီတော့ရှေတာအမျိုးဆိုရင်ဖယားသားတွေဖြစ်တယ်လို့ကျွန်တော်တွေ့ရတယ်ဟုတ်ပြီနော်โอเคဒါကြောင့်ရှေတာရဲ့မျိုးဆက်တွေဟာဖယားသားတွေဖြစ်တယ်ဒါဆိုရင်အော်တိုမက်တစ်ပါဖြစ်သွားတယ်လဲဆိုတော့ကိုင်းနာရဲ့အမျိုးဆက်တွေကလူသမီးတွေဖြစ်တယ်လို့ကျွန်တော်တို့နားနာရိုးရိုးရှင်းရှင်းလေးနဲ့နားလည်လို့ရတာဖြစ်တယ်ဆိုတော့မှသက်ခိုင်းငါငယ်ကိုးမှာနော်ဟိုသူတပားချင်းခိုက်ရပြုတ်ချင်းကိုငိမ့်စေတတ်တော့သူတို့ဒီမင်္ဂလာရှိเนาะဘာကြောင့်လဲဆိုတော့အเจ้าမူကားထိုသူတို့ဒီဖရာသခင်သားတော်ဖရာသခင်သားတော်လို့ဟုခေါ်ဝေါ်ချင်းကိုခံရကြလာတာအဲ့ဒါအများဆိုင်တာနဲ့ရေးထားတာဖြစ်တယ်သားတော်လို့ဖြစ်ရမှာပေါ့เนาะဖရာရဲ့သားတော်ခေါ်ချင်းဆိုတော့ဖရာသားလို့ပြောတာ ਨੇ ကောင်းကင်တမန်မှာဖရာသားလို့ပြောတာမဟုတ်ပဲねเนาะခိုက်ရပြုတ်ချင်းကိုငိမ့်စေတတ်တော့သူလည်းဖရာသားဖြစ်တယ်ယောမအခန်းကြီးရှင်ငယ်ဆက်လေးမှာဖရာသခင်ဝိညာဉ်တော်ဆုံးမပဲ့ပြင်တော်မူသည်မြတ်တော်သူတို့ဒီဖယားသခင်သားဖြစ်ကြိုက်လို့ပြောတယ်ဆုံးမဖယားသခင်ရဲ့ဆုံးမအပဲ့ပြင်ခြင်းခံတော်သူဘယ်သူမဆိုဖယားသခင်ရဲ့သားဖြစ်တယ်လို့လဲဒီမှာလဲသားတို့ပဲเนาะဆိုတော့သားတွေဖြစ်တဲ့အကြောင်းလဲတန်းစန်းစာရေးထားတယ်ဖယားသားလို့ပြောတိုင်းကောင်းကင်တမန်မဟုတ်ဘူးဆိုတဲ့အကြောင်းကိုကျွန်တော်ဒီမှာနောက်ထပ်တစ်ခုတွေ့ရခြင်းဖြစ်တယ်ဂလာတိ3:26မှာအဘယ်လိုနည်းဟုမူကားသင်တို့အပေါင်းတွေယေရှုခရစ်ကိုယုံကြည်တဲ့ဖြင့်ဖယားသခင်သားတို့ဖြစ်ကြ၏เนาะယေရှုကိုယုံတဲ့လူလဲဖယားသားဖြစ်တယ်လို့တမန်ကျမ်းစာကပြောထားတယ်ဟေရှေယအခန်းကြီး43အငယ်6မှာကြည့်မယ်ဆိုရင်လည်းအင်္ဂလိပ်လိုကြည့်မယ်ဆိုရင်ဖယားသားတွေအကြောင်းလည်းရေးထားတာတွေ့ရတယ်။ဒီတော့တမန်ကျမ်းစာကိုမေးတဲ့အခါမှာဖယားသားလို့ပြောတဲ့အခါကျတော့ဒါခိုက်ရန်ပြုတ်ချင်းကိုငိမ့်စေတတ်တော်သူတွေဝိညာဉ်တော်ဆုံးမခြင်းခံရတော်သူတွေယေရှုခရစ်ကိုယုံတော်သူတွေဖယားသားဖြစ်တယ်လို့တမန်ကျမ်းစာပေါ်ပြပြီးတော့ခုနလူကာအခန်းကြီး3ထဲမှာကျတော့ဒါရှေတအမျိုးတွေကဖယားရဲ့သားဖြစ်တဲ့အကြောင်းကိုကျွန်တော်တို့တဖန်တွေ့ရခြင်းဖြစ်တယ်။ဒီတော့ကျွန်တော်တို့ဖယားသားတွေနဲ့လူသမီးတွေယူတယ်လို့ပြောတဲ့အခါမှာဖယားသားဆိုတာရှေတရဲ့အမျိုးတွေဖြစ်ပြီးတော့လူသမီးဆိုတာဂိုင်းနာရဲ့အမျိုးတွေဖြစ်ပြီးတော့ဘာကြောင့်အကောင်ကြီးကြီးဖြစ်ရတယ်လဲဆိုတော့သူတို့ရဲ့နေရာဒေသကွဲပြားခြင်းကြောင့်အကောင်ကြီးဖြစ်နိုင်တယ်ဆိုတာကျွန်တော်အနေနဲ့ပြောပြရင်းနဲ့ဒီလောက်နဲ့ပဲညီကုန်းချုပ်ခြင်းနဲ့ဂျာနာသူရောက်ချင်းစီတိုင်းဖယားသခင်တာ၍ကောင်းကြီးပေးပါစေ तो ဖြစ်ရွယ်ယုံကြည်ခြင်းသည်ကြားနာခြင်းအဖြစ်ဖြစ်ကြားနာခြင်းသည်လည်းဘုရားသခင်၏စကားတော်အဖြစ်ဖြစ်တမာတရားကိုလည်းသိကြသဖြင့်ထိုတရားသည်သင်တို့ကိုမှုန်လိမ့်မည်ကောင်းကင်နှင့်မီးခြင်းမတည်တော်လည်းငါစကားသိလိမ့်မည်နားရှိသောသူမိဒီတော်ကြားပါစေ